ကုလစကွေးနေ့မှာကြားရောက်မဲ့ရောင်စန်းစုကြည်ရဲ့66နှစ်မြောက်မွေးနေ့အထိမ်းအမှတ်ဖြစ်ဗီဂျီသွေးကူညီပေးအဖွဲ့ကကုသိုလ်ဖြစ်သွေးစတင်လှူဒါန်းနေပါတယ်။ ဒီပလင်66လုံးနဲ့အထက်ကိုအခုလ9ရက်နေ့ကနေ19ရက်နေ့အတွင်းလှူဒါန်းသွားမှာဖြစ်ပါတယ်။ အမားတို့ရဲ့ခန္ဓာကိုယ်တွေကမုံမြတ်တဲ့သွေးတွေကိုဗီဂျီဖွဲရနေပြီးတော့အန်တီတောင်ဆန်းစုကြည်ရဲ့မွေးနေ့အတွဲ66နှစ်မြောက်မွေးနေ့အတွဲလှူတဲ့အတွဲကြောင့်အမားတို့ကလည်လာပြီးတော့မုံမြတ်မြတ်နဲ့လာတူတိုင်းဖြစ်ပါတယ်။တွေးလှူတိုင်းရမှာ ဗီဂျီသွေးကူညီပေးရေးအဖွဲ့နဲ့အတူစေတနာရှင်ပြည်သူတွေကလည်းအခုလိုပူးပေါင်းပါဝင်လှူဒါန်းနေတာပါ။ရန်ကုန်မြို့စံပြဆေးရုံပါဝင် အမှန်တကယ်သွေးလူအပ်နေတဲ့အခြားဆေးရုံတွေမှာလိုက်နံသွေးလူဒန်းနေပြီးတော်စန်းစုကြည်အတွက်ကုသိုလ်ပြုသွေးလူဒန်းကျင်သူတွေအနေနဲ့မိသူမဆိုးပါဝင်လူဒန်းဖို့ဗီဂျီဖွဲ့ကဖိတ်ခေါ်ထားပါတယ်။အန်တီရိုလူတဲ့ကုသိုလ်ကောင်းမှုအားလုံးကိုမေးရလဲရစေချင်တယ်အားလုံးကိုအားလုံးကိုလည်းရစေချင်တယ်အဲ့ဒါကြောင့်အန်တီရိုဖွဲ့နဲ့ပူးပေါင်းပြီးတော့ကူညီပြီးတော့လူဒန်းကြပါလို့ဖိတ်ခေါ်ပါ
မကွေးတိုင်းကံမမြို့နယ်ထဲမှာဥပိုင်ကုမ္ပဏီက costis ဆိုတာစက်ယုံတိဆောက်ရေးလဲတွေကိုထပ်သိမ်းဖို့ပြင်ဆင်နေပါတယ်။အကျွန်တော်ရဲ့ကုန်းကြီးတေသာခွဲခန့်ကိုကျေးရွာရရကရဲ့လုပ်ငန်းရှင်ဥမောင်ကိုအတင်ထွန်းအောင်ပို့ဒီကျွန်တော်တောင်းဆိုခြင်းမရှိဘဲနဲ့ကျွန်တော်တေသာခွဲခန့်လောက်ရှိတဲ့မိုးပြီးနံနှမ်းပဲနှစ်ပြီးသာတို့စားနေတဲ့မြေခွက်ကိုရည်ရွယ်ချက်များနဲ့အတင်းလာရောက်တူးကော်ပြီးတော့ဆယ်ခန်းတွေစက်တလုံးခန့်လောက်ကျွန်တော်ထင်မှလာဆောက်ပြီးတော့ကျွန်တော်တို့ထောင်းမှကျေးရွာပြမ288 288တောင်လူ60ခန့်နေရာမျိုးအက200ခန့်ကိုအလံရိုက်ချင်းရေတိုက်ပါခြင်းများလုပ်ကြရလေရှိပါရဲ့ဗမာတမတော်ကျောတော့နောက်ခံဥပိုင်ကုမ္ပဏီနဲ့ထူးကုမ္ပဏီတို့ဟာမကွေးတိုင်းကံမမျိုးစစ်စရန်ရွာမှာ costis ဆိုတာစက်ယုံတဲဖို့ပြီးခဲ့တဲ့လတွေကပဲမြေတွေသိမ်းတရားစွဲလေရှင်တွေကိုရိုက်နှက်ပြီးလေသမား9ယောက်ကိုတရက်ထောင်မှာထောင်ချခဲ့ပြီးဖြစ်ပါတယ်။အခုအခါမှာအဲ့ဒီစစ်စီရင်ရွာစီမံကိန်းကိုနားလိုက်ပြီးအနီးအနားရှိဝဲကြီးနဲ့ထောင်မှရွာတွေကရွာသားတွေပိုင်တဲ့မြေအက200ပေါ်မှာစေယုံစောင့်မဲ့စီမံကိန်းကိုပြန်လုပ်ပြီးလေတွေထပ်သိမ်းနေတာလည်းဖြစ်ပါတယ်။ကျွန်တော်တို့တောင်လူတွေလုံးဝအစည်းအဝေးလည်းမခေါ်ပါဘူး။စီမံကိန်းတွေလည်းမရှိပါဘူး။တဲပြောက်အုပ်လုပ်ငန်းပိုင်ရှင်များနဲ့ဒီလိုမိသားစုတွေအားလုံးကိုဒီလိုစိနေပေါ်လုပ်တာပေါ့လေလူ80ခန်းလောက်ကိုအဲ့မှာသူတို့အစိုးပြတဲ့လူရယ်ထောက်ခံတဲ့လူရယ်ပေါ့လေအဲ့ဒီစားလေးတွေလုပ်သွားတော့ကျွန်တော်တို့အဲ့ဒီစီဝေးထဲမှာကလက်လက်က39ပေါ့ကြရတော့ကျွန်တော်တို့နေရာမျိုးတွေကိုစိုက်လုပ်ပြီးတော့သူကထိုးမြန်လို့သူကပြင်ညာသွားသွားတယ်ပေါ့လေတကယ်လို့တားရင်လည်းတားတဲ့လူကိုဥပဒေအရအေးအေးဆူဆောင်ရွက်သွားမယ်လို့ပြင်ညာသွားပါတယ်အခုတိမ့်ပြီးလုပ်မဲ့စီမံကိန်းကိုလည်းစစ်တပ်ဥပိုင်ကုမ္ပဏီကဥဆောင်ထူးကုမ္ပဏီကတီဆောက်မှာပါလေသိမ်းမာကိုမကျင်တတ်လို့ရွာသားတွေကနေပြည်တော်ကိုတိုင်ကြားခဲ့ပေမဲ့အရေးယူတာမရှိပါဘူးကုမ္ပဏီကနေသူတို့လေတွေကိုတေက9သိန်းပေးမယ်လို့အရင်ကကမ်းလှမ်းခဲ့ဘူးပေမဲ့ဒေတာပေါ့စီတေက30ချီပြီးတန်နေတာလို့လဲဆိုပါတယ်ကျွန်တော်နေရာမြေတွေကတေကဟိုပေါ့လေ30ခါလောက်တန်တဲ့နေရာမြေတွေပါနောက်တစ်ချက်ကကျွန်တော်တို့မြေရိုးကလာဘိုးဘွားဒီဒီလုတ်စကိုင်းစားတဲ့နေရာမျိုးတွေကိုကျွန်တော်တို့တောင်းလို့အနေနဲ့လုံးဝသဘောမတူပါဘူး။ကော်ပိုရိတ်ဆက်ရုံဆိုတာလည်းအမြင့်ကျေးတွေထုတ်တဲ့နေရာမှာတောင်းလို့ရောပေါင်းဝေးတဲ့နေရာမိသားစုတွေအားလုံးတွေအနေနဲ့ကြီးလာတယ်လို့ကြက်လို့ရပါတယ်။ဒီစီမံကိန်းကိုလာမဲ့17လပိုင်းမှာစတင်အကောင့်ထဲဖော်မှာဖြစ်ပြီးလေသမားတွေကလည်းကန့်ကွက်တိုင်တန်းတာတွေဆက်လုတ်ကြအောင်မှာမို့အရင်ထောင်ချသွားတဲ့လေသမားတွေလိုပဲပြဿနာတွေဆက်ဖြစ်လာနိုင်တယ်လို့ပြောဆိုနေကြပါတယ်။ကျွန်တော်မောင်တူပါ
ဒီလိုမျိုးလုပ်ငန်းတွေရဲ့မြန်မာငွေရှားပါလာလို့ရွှေလုပ်ငန်းလုတ်ကင်သူတွေတဲ့လက်ထဲရှိတဲ့ရွှေကိုရောင်းထုတ်ပြီးမြန်မာကျပ်ငွေကိုပဲလက်ထဲကင်သူတွေတနည်းတခြားများလာပါတယ်ရွှေကိစ္စကဘုရားဒုက္ခလူနည်းနည်းကြီးတဲ့လူတွေကတော့ သူတို့ရွှေကိုတော့ပဲထုတ်ကြတာတော့ရှိတယ်ပေါ့ကြက်ထဲမှာကင်ထားရလူတွေကတော့ရောင်းထုတ်တာပေါ့ကွသူကတော့ရွှေသူကအဲ့လိုထုတ်ပြီးတော့သူကဟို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 ဘမကွေလေးကမာလာတော့ဘမကွေလေးကိုကင်လိုက်တာဘမကွေကိုကင်ထားတယ်ကွာ စီဝါရေးပညာရှင်ဆရာခမောင်ညိုဘောကဗေဒကတော့နိုင်ငံပိုင်အဆောက်အုံတွေနဲ့လေယာဉ်မြေရောင်းချရတာကနေရတဲ့မြန်မာကျပ်ငွေတွေကိုအစိုးရလက်ဝယ်ရောက်နေလို့မြန်မာငွေရှားပါလာလို့မှတ်ချက်ပေးထားပါတယ်။ရန်ကုန်က ရွှေဈေးကတော့63,500ကျပ်ဖြစ်ပြီးခုနှစ်ရက်နေဈေးကတော့63,500ကျပ်ဖြစ်ပါတယ်။ကမ္ဘာရွှေဈေးဟာ300အတွင်း10ဒေါ်လာလောက်ပဲကျခဲ့ပေမဲ့မြန်မာရွှေဈေးကွက်အတွင်းမှာတော့ကျပ်1,000လောက်ထိဈေးကျသွားတာပါ။မြန်မာငွေရှားပါလို့ရွှေရောင်းပြီးမြန်မာငွေစုဆောင်းသူတွေရှိသလိုထိုင်းနိုင်ငံနဲ့ကုန်သွယ်နေသူတွေကတော့ဘဏ်ငွေကိုဝယ်ယူနေကြပါတယ်။ American dollar zigaro, tanita tanitoja nirajao, dolago mini re mima siwaye hale, kamakuma pinivare, digne American dollar pao zigaro, konyakonese chapchebi, American dollar net, tambu ni miarelo, soyaga tamatare, fe cigaro, the unigo, konya, chazi pao jama, kamia, chanoga dure suva. ไผ่บ่งวยเนี่ยเล้เลยมาญาติจักงวยซีมิ้นเต็ดลาได้ด้วยท้ายหยอกญาติมาลูกตะมาดิญาติปีโกงวยเปลี่ยนมาปุ่นหน่อยมั้ยผิดลาได้จ้ะบาเลยอะยังอ่ะโหลจม้าไม่ปุ่นหน่อยเนาะบ่เนาะอะยังอ่ะโหลရှင်จม้าตะลาตะทองปุ่นเลยโซโลရှင်นะลาตะคาป้องไปแล้วปุ่นแล้วปุ่นแล้ว3ลาตะคาป้องไปแล้วปุ่นเพียแล้วอะคูโซโลရှင်เนาะจม้าไอ้โหปุ่นๆบลูมาอาเซียนบลูมาปุ่นหน่อยเนาะบ่เปียโหลแล้วอะสั่นอ่ะต้าเนี่ยโห ခက်ခဲဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့တအားနဲ့ဘက်ကတအားများတော့အိမ်ပို့ဖို့ကမလုံလောက်ဘူး။အိမ်မှာလိုသလောက်ကိုကျွန်မမရဘူး။အိမ်မှာကလေးတွေညီမလေးတွေចောင်းတက်ဖို့ရှိရဲ့။အဲ့ဒီအတွက်ကိုကျွန်မအိမ်ကိုရောင်းမပို့နိုင်ခဲ့ဘူးပေါ့နော်။ဘယ်လဲမို့တော့ပေါ့ချမ်းမှုတင်းရှိတယ်နော်။ပုံမှန်900လောက်အလိုရတော့ပုံမှန်လာတယ်ပေါ့။ဒါပေမဲ့လို့ကဟိုကနေမှမရှိလို့လာပြီးဒီမှာလုံစားက
jet a tain on a lelege jaraba, a good old tono shia zi, she lani be, she set tepule, she lani bare. Copale, you know, the rua, Padono, Pilusi, to Payao, a good old tono shia be massive. But such a garden at Romiana, but a muisia, Adamu, who Tenokuna is going to do it, the kitchen. ว่าเลยตะเกียบผิดเนี่ยหูก็ปังๆไม่ตําหมดเลยใช่ฉิงกันซากูนี่ตําหมดจ้ะว่าซีลงจ้ะว่าหนูซีลงไม่จ้ะเป็นเนี่ยฉิงกันซากูอ่ะอย่างใดไม่ใช่เลยเนาะปังๆไม่ตําหมดจ้ะแตกถ้าสมมุติว่าผิวผิดเสร็จไม่ถูกเลยตะเกียบเนี่ยมามวยซีสัตว์เนี่ยมาสู้ยินอฉีนี่ฤาก็ปูซูลามาลูสู้จ้ะบาเลยเออจมารุนายกะตัวอะห่ารอบลูมามาก้าวมาอูบาจังเลยสรุปว่าจมารุดีบ้านมาลาพี่แล้วอลุ้งนี่แหละหลูฤาจิเป็ดขึ้นนี่แหละ ညီမပြီးတားတော်တော်များများကဒီဘက်ထိုင်းနိုင်ငံမှာတော်တော်များများကိုအလုံးလုံးနေတဲ့အတွက်ကိုကျမတို့မြန်မာပြည်မှာဒီဘက်စေဒီလိုမျိုးဖြစ်သွားတဲ့အတွက်ကိုကျမတို့တအားကိုအခက်ခဲတွေ့ရပါတယ်။ရေရှည်လုံးလုံးမဲ့ဆိုတော့ဒီလိုထိုင်းတံမိုးမြင့်နေမဲ့ဆိုတော့ထိုင်းတံမိုးကျနေမဲ့ဆိုရေရှည်လုံးလုံးမဲ့ဆိုသူတို့အတွက်အဆင်ပြေပါတော့။ဒါမဲ့ဒီထိုင်းဘက်ကအစိုးရအနေနဲ့တွေ့သူပုံမှန်တွေ့ပ
ညမာပြည်မှာအလုတ်အကိုင်းရှားလောက်ခနဲနေတာမို့ထိုင်းမှာလာအလုတ်လုပ်နေကြသူညမာ3သန်းကျော်ရှိလာနေတာဖြစ်ပါတယ်ထိုင်းနိုင်ငံအပြင်မလေးရှားစတဲ့တခြားနိုင်ငံအသီးသီးရောက်မြန်မာတွေဟာလည်းထိုင်းကနေတဆင့်မြန်မာငွေလဲအိမ်ပြန်ပို့ကြတာမို့ပြည်တွင်းနေမြန်မာမိသားစုတန်းပေါင်းများစွာရဲ့ဝင်ငွေရော့နေစေမဲ့ကိစ္စလည်းဖြစ်လာနေပါတယ်ကျွန်တော်မောင်တူးပါယနေ့ကပ္ပ
ကျွန်တော်ကနေနေရချင်းပါခဲ့တဲ့ကဗျာလုံယုံဆွေးနွေးပွဲအတွင်းမှာပြောဆိုခဲ့ကြတာပါကဗျာသောင်းတွေကသောင်းတိုင်ရှင်မှာပါတပြေးပြေးနေရချင်းချင်းနာနေပါပြီထုတ်ပြန်ချင်းပါလေကြားသိကြားလာသေးတယ်ချက်ကလေးသောင်းတွေကရောင်းစည်းလေးကိုတစ်ခါတည်းရေးကြည့်လိုက်တခိခိနဲ့ပြန်ပေါ်နေတယ်ကဗျာအမိတော်ကမှရုပ်ပြည့်စင်ပြည့်ဖြစ်နေမကလူချိန်များတဲ့ငကတိနဲ့စာပေချာနေပြီပါလေနေရာပြောက်ပြောက်လာနေပြီကဲအမှန်တရားရှင်းဆိုင်ကြည့်ကြရအောင်ခင်ဗျာတည်အေဂျီအမ်ပီဂရုကစီစဉ်ကျင်းပခဲ့တဲ့ကဗျာလုံယုံဆွေးနွေးပွဲတစ်ခုကိုဇွန်လ9ရက်နေ့ကရန်ကုန်မြို့300 ငါးလမ်းမှာရှိတဲ့ယတိမဂဇင်းတိုင်းမှာကျင်းပခဲ့တာဖြစ်ပါတယ်အဲ့ဒီကဗျာလုံယုံဆွေးနွေးပွဲမှာ စာရေးဆရာမှာမနော်ဟရီရဲ့မိပြားသားအီလွန်2009ခုအမည်ရှိတဲ့ကဗျာစာအုပ်ကကဗျာအကြောင်းအရာတွေကိုအဓိကရွတ်ဖတ်ဆွေးနွေးခဲ့ကြပါတယ်။ဗီဒူခေါ်တော့ဘောဟာရာညာနေသူပြစ်စေကလာကအခန်းကြီး7ကိုဆက်လက်ပြောင်းနေနေတယ်။စာရေးဆရာမှာမနော်ဟရီရာတော့ကျမ်းမာရေးကြောင့်တက်ရောက်နိုင်ခဲ့ခြင်းမရှိခဲ့ပါဘူး။စာရေးဆရာတစ္ဆာနီကဗျာမောင်စိန်နီရိုင်းတက်နီကိုခါ စာရေးဆရာတွေကကဗျာအကြောင်းနဲ့ကဗျာလောကအကြောင်းတွေကိုလည်းဆွေးနွေးခဲ့ကြပါတယ်။ဟိုခေတ်ဆက်ဆက်ကဗျာဆရာမတွေဟိုနေပါတဲ့ရှားပါတဲ့အကြောင်းကိုသူထည့်ပြီးတော့ရေးတော့တယ်။ဒီဆွေးနွေးပွဲကိုစာပေအနုပညာသမားတွေနဲ့စိတ်ပါဝင်စားသူပေါင်း300လောက်တက်ရောက်ခဲ့ကြပါတယ်။ကျွန်တော်စီတူကျော်ပါခင်ဗျာ။အာမင်္ဂလာပါတွေ့ရအောင်။